จ้องนี่อยู่ตรงอ่ะแหละพอซาตอดีဖြစ်စီမတော်ดีဖြစ်စီဘလို့ပေကြီးတန်းမှာရှိနေတဲ့កောင်းနေရာစာအကုန်လုံးစုကလိုချင်တာပဲကျွန်တော်တို့လည်းလိုချင်တာပေါ့ဒါပေမဲ့စုပေးတဲ့လူချင်းกว่าတယ်ကျွန်တော်ပြောတာจ้องတစ်จ้องမှာမုတ်ဈေးတန်းမှာဈေးရောင်းတဲ့တော်ကြီးတယောက်ကဒီအခန်းထဲကကလေးလေးကအရန်စာတော်တာပဲဒီကလေးလေးကိုစုပေးရမယ်ဆိုပြီးတော့အကြံဉာဏ်လာပေးသလိုပဲကျွန်တော်ဂီတလောကမှာလည်းအခုအတိုင်းဖြစ်နေတယ်ကျွန်တော်ပြောချင်တာတိလာကျွန်တော်အရှိကကျွန်တော်စီနီယာကြီးတွေတကယ်ကုရုကြီးတွေပေါ့ကျွန်တော်အခုမှန်တိုင်းပြောလိုက်မယ်ဗျာဟောကျွန်တော်တို့ထက်တက်တဲ့လူကျွန်တော်တို့ထက်တော်တဲ့လူကျွန်တော်တို့ထက်ရာဇဝင်ကောင်းခဲ့တဲ့လူအဲ့လူတွေကျွန်တော်တို့ကိုပေးမယ်ဒါတကယ်ဖြစ်တယ်တကယ်ပေးမယ်ဆိုကျွန်တော်တကယ်ယူမယ် FN မီဒီယာတွေကနေကပေးနေမယ်အစားကျွန်တော်တို့မြန်မာနိုင်ငံဂီတအစည်းအဝေးကနေပဲပေးလိုက်မယ်ဟေ့ဆိုလို့ရှင်ဒါဟာပို့ပြီးတော့မကောင်းဘူးလားနော်အဲ့လိုဆိုတော့တကယ်တိတကယ်တက်လို့တကယ်နားလေလို့တကယ်ပေးမယ်ဟေ့ဆိုရင်ကျွန်တော်တို့ music သမားတွေကိုယ်တိုင်ကလည်းအဲ့စုကိုကျွန်တော်တို့ယူမယ်ဒါရှင်းရှင်းလေးမတိဘဲနဲ့လည်းဟာပေးလိုက်တာပဲဟာတိလည်းပေးလိုက်တာအခုကဇက်တိုက်ပြီးပေးတယ်လို့ဖြစ်နေတာနော်အဲ့လိုဆိုတော့ဒါကျွန်တော်စော်ကားတာမဟုတ်ပါဘူးဒီတစီအောင်မပေးလို့မီဒီယာတွေကပေးရတယ်မှန်ပါတယ်လေးစားပါတယ်အဲဒါပေမဲ့ချို့ချို့သောဟာတွေကြတော့ပြောရတာလဲမကောင်းပါဘူးဘောနော်အဲစုပေးတဲ့လူတွေကိုနိုင်ကိုကဥမာပြောကျွန်တော်အခုပြောရှင်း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 လင်းလင်းပြောမှာပြာကျွန်တော်စောစောပြောသလိုပေါ့ဟိုဘယ်လိုပြောမလဲစာတလုံးမှမတက်ပဲနဲ့အာဒီကျောင်းသားစာတော်ပါတယ်ဆိုပြီးစုပေးလို့မရအောင်ဆရာမဟောကျွန်တော်ကရှင်းရှင်းလင်းလင်းဟုတ်လားအဲ့တော့တကယ်တိတကယ်တက်တဲ့တကယ်တော်တဲ့စီနီယာတွေကျွန်တော်ရဲ့စီနီယာကြီးဂူရူကြီးတွေတကယ်လီကန်ကြီးတွေကျွန်တော်တို့ပေးမယ်ဆိုတော့ကျွန်တော်အစ်စုယူမယ်ပေးခဲ့ရင်တော့ကျွန်တော်သွားပြောသလိုပေါ့ပေးရင်တော့ကျွန်တော်သွားယူရင်ကျွန်တော်ငပေါ့ဖြစ်မှာပေါ့မျက်နှာပူလို့ယူရင်လည်းယူရမှာပေါ့